အကျဉ်းဆောင်တွေကိုစစ်ကောင်စီခန့်လူခွင့်ရေးကော်မရှင်ကလာရောက်စစ်ဆေးပေမဲ့အကျဉ်းသားအခွင့်ရေးအတွက်ဘာမှလုပ်ဆောင်ပေးရမရှိဘူးလို့ထောင်တွေကနေပြန်လွတ်လာတဲ့နိုင်ငံရေးအကျဉ်းသားတွေကပြောပါတယ်ဒီသတင်းကိုတော့ကွန်မင်းညိုပေးပို့ထားတာပါရှင် စစ်တကအာဏာသိမ်းပြီးကြတဲ့မြန်မာနိုင်ငံကအကျဉ်းဆောင်အသီးသီးမှာစစ်ကောင်စီကိုစန့်ကျင်တဲ့နိုင်ငံရေးအကျဉ်းသားတောင်းတဲ့ချီပြီးဖမ်းဆီးထားပါတယ်အဲ့ဒီနိုင်ငံရေးအကျဉ်းသားတွေကထောင်တွေထဲမှာရေကိုခွက်ချိန်နေပဲချိုးရတာမိနာခက်ရတာမိသားစုနဲ့မတွေ့ရတာပုံစံထိုင်ခိုင်းတာရိုင်းနှက်ခံရတာထောင်ထဲမှာအဆင်ပြေပြေနေနိုင်ရေးတွေကိုထောင်အာဏာပိုင်တွေကိုငွေပေးရတာအလုပ်ကျန်းမခိုင်း
ခဲ့ရင်ဒီလိုကိစ္စတွေအတွက်တင်ပြခွင့်ရကြပေမဲ့အခုကတော့တင်ပြခွင့်မရကြပါဘူး။ထောင်ပိုင်းကလည်းမတင်ပြဖို့ကိုကြိုတင်ပြီးချိန်ချောက်ထားတယ်လို့အင်းစိန်ထောင်ကလွတ်လာတဲ့နိုင်ငံရေးကျင်းသားတယောက်ကပြောပါရယ်။လူခွင့်ရေးကော်မရှင်ပါညာလာသွားသေးတယ်။လူခွင့်ရေးကော်မရှင်ပါညာလာသွားတော့ဒါမူရပါခွင့်ရေးနဲ့ဥပဒေပါခွင့်ရေးနှမျိုးရှိတော့မူရပါခွင့်ရေးဆိုမျိုးနေရာထိုင်တာသွားတာစားတာလာတာတောက်တာရှိပါတာသိပေါက်တာအဲ့ဒါတွေပြောတာဥပဒေပါခွင့်ရေးလို့ဒီမျိုးပြောပါအောင်။အဲ့ဒီမူရပါခွင့်ရေးချိုးပေါက်ခံရတာရှိတာဘာညာပေါ့ရှိလားဆိုတော့မရှိပါဘူးကိုကျွန်တော်တို့ကလည်းပြီးရင်ထောင်ပိုင်းကလည်းအမတန်ခင်ကလေးကကြော်ပြီးလားအဲလိုသူတဲ့ယာလူကြီးတဲ့ကောင်လေးအဖွဲကြီးတွေပါလာပြီးဆိုရင်ဗလာခင်ကလေးကသူ့ကိုတို့ပြီးတရင်ပို့တာဦးတူလာပြောနေတဲ့အချိန်မှာတရင်ထပ်ပို့လေရတယ်အေးသူတို့လာမှတရင်ပို့တာဘာညာမလုံးနဲ့အဲလိုလုံးရင်ဒါတစ္ဆာဖောက်တာပဲနောက်ကျောက်ဓာတ်နဲ့ထူတာပဲအဲ့ဒီတော့ပြင်းပြင်းထန်ထန်ရေးယူမယ်ပြင်းပြင်းထန်ထန်ပြစ်ပြီးမယ်အဲလိုမျိုးပြီးရင်သူလာပြီးတော့အဲလိုထောင်ပိုင်းတန်းစီပြီးပါလီမှာလာလာပြောတဲ့ဇာတ်ကွန်းရှိတယ်ဒါပါလဲဆိုတော့နိုင်ငံတော်ကနေအကျဉ်းသားတွေအတွက်ပုစံ985ကျက်ချထားပြီးတယ်စံမှုက300ဂျန်နေဟာတွေကဒီစီဇန်ရုပ်ချက်တွေပါညာအဲ့ဒါ၄ပေါ့အဲ့ဒါခဏခဏပြောရဲပြီးခဲ့တဲ့မက်စလာထဲမှာတာဝရီထောင်ထဲကအမျိုးသမီးဆောင်မှာနိုင်ငံအချင်းသူတယောက်ကိုထောင်ဝင်တဲ့အမျိုးသားတွေကကာယအိမ်ကြီးပြက်ပြားအောင်ရိုက်နှက်ခံလိုက်ရတဲ့သတင်းတစ်ခုသတင်းဌာနတွေမှာဖော်ပြလိုက်တာကြောင့်လူအခွင့်အရေးအဖွဲ့တွေလာရောက်စစ်ဆေးခဲ့ပါတယ်အဲ့ဒီလိုလာရမှာလည်းအချင်းသားတွေကိုအိမ်သာတက်ခွင့်အပေါ်သွားခွင့်ပိတ်ပင်ထားတာရှိသလားဆိုတဲ့မေးခွန်းကိုပဲအချင်းသားတွေကိုမေးပြီးပြန်သွားတယ်လို့တော်ရီထောင်ကလွတ်လာသူတယောက်ကပြောပါတယ်မလာတော့မှာဥစ္စာဆိုးနဲ့ကော်မရှင်ဖွဲ့လေလာပြီးလူလူကြီးဆောင်မှာတက်တာရရကြတဲ့ဒါဖြစ်လို့သူမိဆောင်ကတော့ဆစ်ပြလိုက်တာဖြစ်တယ်ဘုံလူမိုင်းတော့လက်မနဲ့လည်းဒါမိတော့ဘာမှမစားဘူးဒါကိုလိုက်ခွင့်လိုက်ကျွန်တော်တို့ test scan လေတော့အဲ့ဒီလေးတွေကိုဒါမိကအပြင်းရည်တော့လမ်းဆောက်လို့ဘာလို့ခွင့်ရဆိုတော့သူကဥရိယာပြီးတာနဲ့ခွင့်ရရှိတယ်တဘာဝအရာရတာရဲ့ခွင့်ရရှိတယ်ပေါ့သူပြောတယ်ပြောပြီးတော့ပြောလို့ဒီထဲမှာတဲ့စီမပါရဘူးသိမပါပါဘူးဆိုပြီးတော့တာမိအားရှိတာလည်းတိတ်ခင်တာလည်းရှိတာအဲ့လိုဆိုအကျဉ်းသားလည်းမလို့ဖြစ်မလို့သူမေးလိုက်တယ်ဆိုတော့ကတော့လည်းသဘောပေါက်တော့တော့လည်းမရှိပါဘူးပေါ့မရှိပါဆိုတော့အသိပါပြီချက်ပြောလဲသူမထူးတော့ဘူးတော့တော့အဲ့ဒါဘာတင်ရလဲဘာပြောရစီဘာလည်းမရှိတော့ဘူးဆိုတော့ဘုံကစိတ်စိတ်ကကြတယ်မပြောတော့အဲ့လိုဆိုပေါ့ဗျာအဲ့တော့ကျွန်တော်တို့အကျဉ်းသားရဲ့ဘက်ကပြောတဲ့ရှိတာလူခွေကရှိမပါဘူးစိပါသိပေါက်ခွေရတာလည်းလူခွေလားကျွန်တော်လူခွေပေါ့လို့ဗျာတောင်းမှုထောင်မှာတော့တင်ပြခွင့်ရတဲ့သူတွေရှိပါတယ်ဒါပေမဲ့သူတို့တင်ပြချက်တွေကိုဘာမှလုံဆောင်ပေးတာမရှိဘူးလို့ပြောပါတယ်ရမဲသိန်းထောင်မှာတော့ဗီဇာစုနဲ့တွေ့ခွင့်မရလို့တင်ပြချပေးမယ်လဲတွေ့ခွင့်မရခဲ့ဘူးလို့ထောင်ကလွတ်လာသူတယောက်ကပြောပါတယ်ပြင်ပြင်ပြီးတော့မှသူခွင့်အရာရှိတယ်ပေါ့ဗျာသူတို့တွေကနေပြီးတော့အဲကျွန်တော်တို့ပြောတဲ့ဟာကိုမှတ်တမ်းတင်တယ်တယောက်ချင်းလိုက်ပြောခွင့်ရဒါပေမဲ့လည်းတကယ်တကယ်ဘာရှိရောက်လဲဆိုဘာမှမသိရဘူးဟိုကျွန်တော်တို့တင်ပြခဲ့တဲ့ဟာကအထူးပြောထောင်ထဲမှာပြောင်းလဲသွားတယ်ဆိုမရှိဘူးဟုတ်ဆိုရင်ဒါဆိုလည်းပြောလို့မရဘူးသုံးလျော်လေကာယောဂါကြောင့်သူ့ချက်ကိုမပေးတာပါလို့ပြောရင်လူညုံရင်းရမပေးတာပါလို့ပြောရင်ကျွန်တော်တို့တွေကဒီခေတ်ကာလကြီးကမတူတော့တဲ့ခေတ်ကိုရောက်နေပြီအဲ့တော့ကျွန်တော်တို့ကိုတယ်လီဖုန်းနဲ့တော့၎င်းအင်တာနက်ကနေတော့၎င်းကျွန်တော်တို့မိသားစုကိုဆက်သွယ်ခွင့်ပေးဖို့သူ့ခွင့်ကုန်ချိုကျွန်တော်ကိုယ်ရမတ်တက်ရပြီထားပြောတယ်ဒါနဲ့အခုချိန်ကြီးမှာသူလည်းအဲ့လိုလုပ်ပေးတဲ့အချိန်ကြီးတော့မရှိသေးဘူးဒါဆိုသူ့ခွင့်ကုန်ချင်ကဘလောက်အဖက်တစ်ဖြစ်လဲအတုံးဝင်လဲမဝင်လဲဆိုတာဒါအထီးပဲကျွန်တော်ထောင်ကိုလူခွေကော်မရှင်အပါအဝင်ပြင်မကအဖွဲ့အစည်းတွေလာမယ်ဆိုရင်ကြိုတင်ပြီးထောင်တွေကိုစေးပြန်တုတ်တာမြောင်းတွေကိုရေစည်းရေလာကောင်းအောင်လုပ်တာနဲ့အထွေထွေတန်ရှင်းလုပ်တာတွေအတွက်လိုအပ်တဲ့အရာတွေကိုအကျဉ်းသားတွေကပဲငွေကောက်ခံပြီးအကျဉ်းသားလိုအားနဲ့ကြိုတင်ပြင်ဆင်လုပ်ဆောင်ရပါတယ်တင်ပြမဲ့သူတွေနဲ့တင်ပြမဲ့အကြောင်းအရာတွေကိုကြိုတင်စာရင်းပေးရပါတယ်ကြိုတင်စာရင်းမပေးဘဲတင်ပြတဲ့သူတွေကိုထောင်ကအရေးယူတာရိုက်နှက်တာတွေပြုလုပ်တယ်လို့ပြေထောင်ကလွတ်လာသူတယောက်ကပြောပါတယ်စစ်တပ်အာဏာသိမ်းချိန်ကနေဒီနှစ်ဇွန်လ28ရက်နေ့ထိဖမ်းဆီးခံရသူပေါင်း 2,300 ကျော်ရှိတယ်လို့ ABC ရင်းတွေကသိရပါတယ်ကျွန်တော်မင်းညိုပါခင်ဗျာ